တိရ ིན་ လင်ကနိုင်ငံမှာလွတ်တော်အမတ်225ရောင်းကိုရွေးချယ်တင်မြှောက်မဲ့ရွေးကောက်ပွဲကိုဩဂတ်လ9ရက်နေ့မှာကျင်းပဖို့ပြင်ဆင်နေပါတယ်။ဒီရွေးကောက်ပွဲဟာကိုရိုနာဗိုင်းရပ်ကူးစက်ကဲ့ပြီးတဲ့မဲဆွယ်မှုကန့်သတ်ချက်တွေကြောင့်အေပယ်လာနဲ့ဂျွန်လာမှာနှစ်ခါရွှေ့ဆိုင်းထားပြသဖြစ်ပါတယ်။လက်ရှိဝန်ကြီးချုပ်မဟိရာရာဂျာပတ်စာဦးဆောင်တဲ့ပါတီကအနိုင်ရဖို့တစ်ပြေးနေပါတယ်။သူ့ကိုဂျန်ခဲ့တဲ့နိုဝင်ဘာကသမရရာဒူအတွက်မဲနိုင်ခဲ့တဲ့သူညီကရာဒူခတ်အပ်ထားတာလည်းဖြစ်ပါတယ်။သူတို့ညီကိုဟာ26ရက်ကြာတဲ့ တိရီလင်္ကာပြည်တွင်းစစ်ကို2009ခုနှစ်မှာအဆုံးသတ်ပြီးတမီခွဲထွက်ရေးသဘောတွေကိုနှိမ်နင်းနိုင်လေလို့နာမည်ရထားပါဗျာ။ SLPP ပါတီရဲ့အကြီးအပြိုင်မဲ့ SJP ပါတီကိုတော့အတိုက်ခံခေါင်းဆောင်နဲ့တီရီလင်္ကာသမ္မတရရဲ့ဝင်ကြီးချုပ်ဟောင်းတို့ရဲ့တားတို့ကဥษาောင်းပါဗျာ။ COVID-19 ကူးစက်မှုဟန်တာရေးအသွာလာထိမ့်ချုပ်ကန့်သက်ချက်တွေကြောင့်စီဝါရေးထိခိုက်မှုအပေါ်တွင်ကူးစက်ကပ်ဘေးကိုကာကွယ်ဖြေရှင်းမှုကတော့အဓိကမဲဆွယ်တဲ့ကိစ္စရဖြစ်နေပါဗျာခင်ဗျာ။ COVID-19 ကပတ်ကတ်ယောဂါကိုထိထိရောက်ရောက်ကင်တွယ်ဟန်တားနိုင်မှုနဲ့အကြက်တဲကနေပြန်လဲနလန်ထူနိုင်စမ်းတွေကပတ်စစ်တမ်းမှာထိုင်းနိုင်ငံကပထမနေရာကနေဘူဆွဲခဲ့တယ်လို့ကပတ် COVID-19 ညွှန်ကိန်းကဇူလိုင်လ28ရက်မှာကျင်းပြပါတယ်။ထိုင်းနိုင်ငံဟာညွှန်ကိန်းအမှတ်80.36နဲ့ထိတ်ဆုံးမှရက်တည်နေပြီးကူးဆက်ကတ်ဘေးကိုကင်တွယ်ရမှာအကောင်းဆုံးဥပမာပြခဲ့တယ်လို့ဆိုပါတယ်။ ကမ္ဘ an e e ာတလောန e e ိုင်ငံ184နိုင်ငံကအချက်အလက်တွေကိုကောက်ယူသုံးသပ်ထားတဲ့စစ်တမ်းတွေအရဂျော်လ၁၄ရာခိုင်နှုန်းကထောက်ပြတယ်ညွှန် ገ ိမှတော့ကထိုင်းနိုင်ငံဟာဒုတိယနေရာမှာပဲရှိနေခဲ့တာပါ GCIR တွက်ချက်မှုရဲ့80ရာခိုင်နှုန်းကိုနေ့စဉ်ရယူထားတဲ့သတင်းချက်လက်နဲ့အကဲဖြတ်စနစ်ကိုချေခံထားပြီးဂျန်နဲ့30ရာခိုင်နှုန်းလုံးကိုတော့ကမ္ဘာ့ချမ်းမာရေးဆိုင်ရာလုံခြုံမှုညွှန်ကိန်းကိုအခြေခံတွက်ချက်ထားတာပဲဖြစ်ပါတယ်ခင်ဗျာဟောင်ကောင်ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူဂျိုရှူးဝါဝောင်နဲ့တခြားဆက်တယောက်ကိုဟောင်ကောင်အစိုးရက ရွေးကောက်ပွဲတွင်ဝင်ရောက်ဖို့ဇူလိုင်လ30ရက်နေ့မှာတားမြစ်လိုက်ပါတယ်။နိုင်ငံကြားအင်အားစုတွေနဲ့ပူးပေါင်းမှုအဖြဲ့အမောက်လုပ်ငန်းရည်ရွယ်မှုအမျိုးသားလုံခြုံရေးဥပဒေတဲ့ကိုစန့်ကျင်မှုနဲ့ဥပဒေအရတားမြစ်တဲ့နေရာအများစုမှာမဲဆွယ်မှုစတဲ့အကြောင်းပြချက်တွေနဲ့ဒီမိုကရေစီတက်ကြွလှုံ့ဆော်သူတွေကိုစက်တင်ဘာလမှာကျင်းပမဲ့ရွေးကောက်ပွဲဝင်ရောက်ခွင့်ကိုတားမြစ်လိုက်တာပါ။ရွေးကောက်ပွဲကိုစရဲလောက်ရေးချင်းမပြည့်မီဘူးဆိုတဲ့အတ္တချက်ကသူ့ရဲ့ဒီမိုကရေစီရေးလှုံ့ဆော်မှုကိုရပ်တန့်သွားစေမှာမဟုတ်ဘူးဆိုပြီးဂျိုရှုအောင်းကဇူလိုင်လ30ရက်နေ့မှာပြောဆိုခဲ့ပါတယ်။ ဂျီယိုဂရေစီဒီ4ခုနှစ်တွေကိုရေချင်းမကိုက်ညီဘူးတတ်မှတ်တာဟာရှက်စရာကောင်းတဲ့ရေကောက်ဘွဲကလိကြမှုကြီးဖြစ်တယ်လို့သူကပြောဆိုခဲ့ပါတယ်စက်တင်ဘာလ6ရက်မှာကျင်းပမဲ့ဟောင်ကောင်လွတ်တော်ရေကောက်ဘွဲကိုအစိုးရကရွှေ့ဆိုင်းဖို့ဆုံးဖြတ်မယ်ဆိုရင်အတိုက်အခံတွေအတွက်လွတ်တော်အတွင်းမဲများစုရမဲ့ခွင့်ရေးပျက်စီးသွားနိုင်တယ်လို့ရိုက်တာသတင်းမှာရေးသားထားပါတယ်ခင်ဗျာချီလီနိုင်ငံသားအယောက်သက်တမ်းညော်ကသူရဲ့အငိမ့်စားရံပုံငွေတစိမ့်တပိုင်းကိုထုတ်ယူဖို့ဇူလိုင်လ30ရက်နေ့မှာတောင်းခံခဲ့ကြပါတယ် ကိုရိုနာဗိုင်းရပ်ကူးစက်ကယောဂကြောင့်စီးပွားရေးထိခိုက်မှုကိုထေမိစေဖို့အငိမ့်စားစုဆောင်းငွေတွေကိုကြားပြတ်ထုတ်ယူဖို့နိုင်ငံသားတွေကိုခွင့်ပြုမဲ့အငင်းပွားဝယ်ဥပဒေတဲ့ရောက်ပြီးမှအခုလိုစုပြုံထုတ်ယူခဲ့ကြတာပါ။အေးေပေါ်လှုပ်ဆောင်တဲ့အငိမ့်စားရန်ပုံငွေရဲ့၁၀ရာခိုင်နှုန်းအထိထုတ်ယူဖို့ခွင့်ပြုထားပါရတယ်။မြို့တော်ဆန်တီယေဂိုကအငိမ့်စားရန်ပုံငွေစီမံခန့်ခွဲရေးယုံနေအပြင်မှလူတိုင်းရှေ့ကြီးစောင့်နေဖို့ညွတ်တန်ကိုဇူလိုင်လ30ရက်နေ့မှာရိုက်တာတင်းနေထိုင်တာကထုတ်လင်းနေပါရတယ်။ ဝေထုတ်ပေးမယ့်လုပ်ငန်းရှင်ကအလုတ်လုတ်ချင်းဆယ်ရက်ကြာနိုင်ပြီးစထုတ်ပေးတဲ့အစောပိုင်းနိုင်ရီတွေမှာလည်းအငိမ့်စားလဆာထုတ်နိုင်သူအယောက်၃၀ကျော်ကထုတ်ခွင့်စာတွေအအောင်မြင်မြင်တင်ခဲ့ကြတယ်လို့ချီလီငိမ့်စားရန်ကုန်ွေမန်နေဂျာများအသင်းဥက္ကဋ္ဌကပြောပါရယ်ချီလီနိုင်ငံသားဆယ်ယောက်မှ၉ယောက်ကငိမ့်စားရန်ကုန်ွေကိုဈာပတ်ထုတ်ယူဖို့စီစဉ်ထားတယ်လို့팀မြင်ချက်စစ်တမ်းတွေကဆိုပါရယ်တို့အများစုကတော့အခြေခံကုံစီတွေဝန်ဆောင်မှုတွေတွေငွေပေးရမှာထုတ်ငွေကိုတုံးမယ်လို့ပြောခဲ့ကြပါရယ်ခင်ဗျာ မြောက်ကိုရီးယားနိုင်ငံရဲ့စီးပွားရေးဟာ၃နှစ်တာအတွင်းပထမဆုံးအကြိမ်ဖြစ်2015ခုနှစ်မှာတိုးတက်ကြီးပွားလာတယ်လို့တောင်ကိုရီးယားဘဏ္ဍာရေးဌာနကဇူလိုင်လ30ရက်နေ့မှာပြောကြားလိုက်ပါတယ်။ပိုကောင်းလာတဲ့ရည်ရွယ်ချက်ကြောင့်ကောက်ပဲသီးနှံအထွက်တိုးပေမဲ့နျူကလီးယားညီမှန်းချက်ကိုတားဆီးဖို့ချမှတ်ထားတဲ့ဒဏ်ခတ်မှုတွေကြောင့်စက်မှုထုတ်ကုန်အန်းနေနေစေဖြစ်တယ်လို့ဘဏ္ဍာရေးဌာနကပြောဆိုပါတယ်။မနှစ်ကမြောက်ကိုရီးယားရဲ့ GDP ဟာအရင်နှစ်ကထက်3.4%လောက်မြင့်တက်ခဲ့တယ်လို့ကိုရီးယားဘဏ် BOK ကဆိုပါတယ်။ဒုံးကျည်ပစ်လွှတ်မှုနဲ့ နျူကလီးယားလက်နက်အစီအစဉ်တွေကြောင့်မြောက်ကိုရီးယားဟာ2006ခုနှစ်ကလေးကကုလသမဂ္ဂရဲ့ပိတ်ဆို့တန်ခတ်တာတွေကိုခံနေရပါဗျ။မကြသေးခင်နှစ်တွေကလည်းကုလသမဂ္ဂလုံခြုံရေးကောင်စီဟာမြောက်ကိုရီးယားနဲ့ပတ်သက်လို့တင်းကျပ်တဲ့အစီအမံတွေချမှတ်နေပါဗျ။နိုင်ငံကိုနျူကလီးယားလက်နက်တိုးတက်မှုကနေစည်းဝါးရေးတိုးတက်မှုပဲပြောင်းလဲမယ်လို့လည်းလက်ရှိမြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအွန်းက2018ခုနှစ်မှာဂတိပြုပြောကြားခဲ့ပါဗျခင်ဗျာ။ဆော်ဒီအာရေဗျနိုင်ငံရဲ့ဘာသာရေးမြို့တော်မက္ကာကဟ ജ് ဖျားပူးတွေဟာ မိတ်စာနှင်းငယ်ပြည့်အစင်လာကိုဆောင်ရွက်ပြီးဇူလိုင်လ30ရက်နေ့ကကပ်ပါအစောက်အူးကိုခွနှစ်ကျင်းပတ်တဲ့ပင်မအစင်လာအတိုင်းဝစ်ပြူခဲ့ပါရယ်ဖြူစင်ခြင်းအတွက်လက္ခဏာပြည့်အဖြူရောင်ဝတ်ရုံတွေဝစ်ဆင်ထားတဲ့မွတ်စလင်တွေဟာအစ္စလမ်ဘာသာရဲ့အထွတ်မြတ်ဆုံးကပ်ပါကြောင်းတုံးအစောက်အူးကို나ဤလက်တံမျောင်းမြန်နေတဲ့အတိုင်းလှည့်ပတ်ကြတာပါလူရောက်60စီးပါဝင်တဲ့အဖွဲ့ငယ်တစ်ခုစီမှစမ်မာရေးဝင်တဲ့တရောက်လိုက်ပါပြီးတအူးနဲ့တအူးခက်ခွက်ခွာအနေထားနဲ့အစင်လာတိုင်းဝစ်ပြူကြပါရယ် ကိုဗစ် -19 ကာယောဂါကိုထိ ंछ ုတ်ဖို့ကြိုးပမ်းနေချိန်ခေတ်သစ်သမိုင်းမှာပထမဆုံးအကြိမ်ဖြစ်နိုင်ငံရက်ချားကမု슬င်တွေဟာဟ ജ് ဖျားဘူးခရီးကိုလာရောက်နိုင်ခြင်းမရှိပါဘူးဒီနေ့ဟတ်ဖျားဘူးခရီးစဉ်ကိုပြည်တွင်းကဖျားဘူးအယောက်တစ်ထောင်သာလာရောက်ဖို့ဖွင့်ပြုခဲ့ပြီးအဲ့ဒီထဲက80ရာခိုင်နှုန်းဟာ sorry နိုင်ငံမှာနေထိုင်ကြတဲ့နိုင်ငံသားတွေပဲဖြစ်ပါတယ်ခင်ဗျာ